ငယ်ချင်းများလုံးမင်္ဂလာပါ GMO B ကနေတစ်ဖက်ပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးသွားမယ့်စကားလေးကတော့ Scooby Doo Mystery Incorporated ရဲ့အပိုင်း၃ပဲဖြစ်ပါရစေ။ဇလိုင်းရဲ့သားမှာတော့မျိုးပြင်းလက်တနေရမှာအယံမှုသမားမောင်းလာတဲ့ကားတစ်စီးကိုရဲတယောက်ကဖမ်းဆီးဆစ်ဆီးနေခဲ့ပြီးတော့ကားလိုက်စင်းနေတဲ့အမှတ်ပုံတွေကိုတောင်းနေခဲ့ကသူစားတဲ့ကုန်တင်ငါးကြီးတစ်စီးကလည်းသူတို့ရဲ့ဘေးကနေအရှိန်ပြေးစွာနဲ့ဖြတ်သွားခဲ့ပါရစေ။ရဲကလည်းအယံမှုသမားကိုထားခဲ့လိုက်ပြီးတော့ကုန်တင်ငါးကြီးရဲ့အနောက်ကိုပဲလိုက်သွားခဲ့ကအနီးကကြီးလိုက်တဲ့အခါမှာတော့ကုန်တင်ငါးကြီးထဲမှာလူပါမနေမှန်းသိသွားခဲ့ပါရစေ။ကုန်တင်ငါးကြီးရဲ့ပုံစံကအကျွဲရန်တစ်ကောင်နဲ့ဆင်တူနေခဲ့ပြီးတော့သူ့ရဲ့ကိုယ်ထဲအားလုံးကလည်းတန်ကြီးတွေနဲ့ပြည့်နေနေခဲ့ကအနောက်ကလိုက်ရတဲ့ရဲကိုယ်လည်းပြန်လည်တိုက်ခိုက်ဖို့အတွက်လုံနေခဲ့ပါတယ်။ကျွဲတစ်ကောင်လုံးမျိုးအတန်းတွေထွက်လာခဲ့ပြီးတော့ဆိုင်ခဲတဲ့ရဲကိုယ်လည်းအသက်တန်လိုက်ခွင့်နေခဲ့ကဘေးလွတ်ရနေရာတစ်ခုကိုလည်းအမြန်ရှောင်လန်းနေခဲ့ပါတယ်။ကုန်တင်ငါးကြီးကမြေကိုယ်လေးကြားထဲကိုဝင်သွားခဲ့ပြီးတော့လုံဝကူပြောက်ွယ်သွားခဲ့ကလမ်းသွားလမ်းလာရဲ့ဘက်မှာလည်းဒီကားကြီးကိုတရေမောင်းနေတဲ့ကားကြီးဆိုပြီးတော့ခေါ်ဝေါ်လာခဲ့ကြပါတယ်။ဖရက်တို့ရဲ့ဘက်မှာတော့ကိစ္စတစ်ခုနဲ့ပတ်သက်ပြီးဆွေးနွေးတက်မင်နေခဲ့ကြပြီးတော့ဖရက်ရဲ့အဖေဖြစ်တဲ့မျိုးတော်ဝင်ကလည်းရောက်ရှိလာခဲ့ကသူတို့ရဲ့ကိစ္စကိုနောက်မှဆွေးနွေးကြဖို့အတွက်ပြောနေခဲ့ပါတယ်။အခုသူပြောမဲ့ကိစ္စတွေအားလုံးကိုလည်းနားထောင်ခိုင်းနေခဲ့ပြီးတော့ Frag ကိုလည်းအကူအညီတောင်းနေခဲ့ကနောက်လာမယ့်မျိုးတော်ဝင်ရေကောက်ပွဲအတွက်မျိုးတွေကလူတွေကိုမွေးဆက်ခိုင်းနေခဲ့ပါတယ် Frag ကလည်းအဖေပြည့်သူရဲ့စကားကိုနားထောင်ခဲ့လိုက်ပြီးတော့မျိုးတွေကလူတွေကိုလိုက်လံမဲဆဲဖို့တည်းလုပ်နေခဲ့ကဒပနီရဲ့ဘက်မှာတော့သူ့ရဲ့မိဘတွေနဲ့ထပ်မံစကားပြောနေခဲ့ပါတယ်ဒပင်တို့ကအတင်းတော်မဲ့ကောင်လေးတယောက်ကိုရှာပေးခဲ့လိုက်ပြီးတော့သူနဲ့လည်းတွေ့ကြည့်ဖို့ပြောနေခဲ့ကကောင်လေးရဲ့နာမည်ကတော့ Ran ပဲဖြစ်ပါတယ် Ran ကကမ္ဘာတတိယမြောက်အောင်မြင်ဆုံးဖြစ်တဲ့လေကားကုမ္ပဏီပိုင်ရှင်ကြီးရဲ့သားတယောက်ဖြစ်ပြီးတော့ဒပနီကိုလည်းမြင်မြင်ချင်းသဘောကျသွားခဲ့ကဒပနီရဲ့ဘက်မှာတော့ Frag ကလွယ်လို့အခြားယောက်ျားလေးတွေကိုစိတ်ဝင်စားမနေခဲ့ပါဘူး Frag အဖေနဲ့ပြန်တခြားမျိုးတော်ဝင်တယောက်ကလည်းထပ်မံရှိနေပြန်ခဲ့ပြီးတော့သူ့ရဲ့ပါတီအနိုင်ရဖို့အတွက်ဘာမဆိုလုံးမဲ့လူတယောက်ဖြစ်နေခဲ့ကမျိုးတွေကလူတွေအားလုံးကတော့သူ့ကိုထောက်ပံ့လူသားအဘိုကာဒိုလို့ပဲခေါ်ဝေါ်ခဲ့ကြပါတယ်မစ္စတာအဘိုကာဒိုရဲ့အဖေကအရင်ခေတ်တုန်းကကြော်ကြတဲ့မျိုးတော်ဝင်တယောက်ဖြစ်ခဲ့ပေမဲ့စိတ်နှုန်းကိုခိုးယူတဲ့အမှုကြောင့်မလို့ထောင်ချသွားခဲ့ကဒီဖြစ်ရဲ့ကြောင့်ပဲမစ္စတာအဘိုကာဒိုကမျိုးတော်ဝင်နေရာကိုဆက်ခံချင်နေခဲ့တာပဲဖြစ်ပါတယ်သူတို့ရဲ့မျိုးထဲမှာလည်းထူးဆန်းတဲ့အမှုတစ်ခုကထပ်မံဖြစ်နေပြန်ခဲ့ပြီးတော့စိတ်နှုန်းနဲ့တူတဲ့လက်ကမ်းမှုတွေအားလုံးကခိုးယူခံနေခဲ့ရကဒီကိစ္စတွေကိုစုံစမ်းရင်းနေပဲဖရက်တို့ကကုန်တင်ငါးကြီးရှိတဲ့လမ်းကိုမောင်းလာမိသွားခဲ့ပါတယ်ဖရက်တို့စကားပြောနေတော့မှပဲအနောက်ကနေကုန်တင်ငါးကြီးကရောက်ရှိလာခဲ့ပြီးတော့ဖရက်တို့ရဲ့ကားလေးကိုတိုက်ချပြနေခဲ့ကဒီကားကြီးကလူတွေပြောများနေတဲ့တရေမောင်းနေတဲ့ကားကြီးဆိုတာကိုလည်းဘယ်မှာကသိသွားခဲ့ပါတယ်ကားကိုလည်းအချိန်တင်ခဲ့လိုက်ပြီးတော့ကုန်တင်ငါးကြီးရဲ့လက်ကနေတင်းချောင်နေခဲ့ကချက်ကင်းနဲ့စကူဘီရဲ့ဘက်မှာတော့ငယ်တန်ပါအောင်အဟိနေခဲ့ကြပါတယ်ကံကောင်းတဲ့ပဲကုန်တင်ငါးကြီးရဲ့ပြေးလမ်းပေါ်ကနေရှောင်းလိုက်နိုင်ခဲ့ပြီးတော့ရဲကိုလည်းအကြောင်းကြားခဲ့လိုက်ကရဲမှုကြီးရဲ့ဘက်မှာတော့ဒီအမှုကိုလမ်းစည်းကမ်းချုပ်ပါမှုလို့ပဲသတ်မှတ်ခဲ့လိုက်ပါတယ်ဖရက်တို့ကလည်းဒီကိစ္စကိုသူတို့ကိုယ်တိုင်ဖြေချင်းရမယ်ဖြစ်ကြောင်းပြောနေခဲ့ပြီးတော့ကုန်တင်ငါးကြီးကိုဘယ်သူပိုင်နာလဲလို့စုံစမ်းကြည့်ခဲ့လိုက်ကအဲ့ဒီလိုမျိုးကားကိုပိုင်ဆိုင်တဲ့လူကဒီမျိုးမှာနှစ်ယောက်ပဲရှိတယ်ဖြစ်ကြောင်းပြောခဲ့လိုက်ပါတယ်ပထမလူကတော့မစ္စတာအဘိုကာဒိုဖြစ်ပြီးဒုတိယလူကမစ္စတာလာဒါဖြစ်နေခဲ့ကမစ္စတာလာဒါကဘယ်သူလဲဆိုတာကိုလည်းတွေးနေခဲ့ကြပါတယ်မစ္စတာအဘိုကာဒိုကိုလည်းဒီအမှုရဲ့တရားခံအစီဖြစ်လိမ့်မယ်ဆိုပြီးတော့ထင်ကြေးတွေပေးနေခဲ့ကြကဖရက်ဘာမလဲကုန်တင်ငါးကြီးကိုထောင်ချောင်းဆင်ကြဖို့အတွက်ပြောနေခဲ့ပါတယ်။ဒပနီကသူ့ရဲ့မိဘတွေပြောထားတဲ့စကားကြောင့်မို့လို့ကောင်းလေးရန်ကိုတောက်တင်နေခဲ့ပြီးတော့တောက်ဆိုင်တစ်ခုထဲမှာစကားပြောနေခဲ့ကဖရက်ဘာမလဲဒပနီကိုသူတို့စီတင်မှာပါဝင်ဖို့တလာခေါ်နေခဲ့ပါတယ်။ဖရက်ကလည်းဒပနီရဲ့ရှေ့မှာရှိနေတဲ့ရန်နဲ့တွေ့သွားခဲ့ပြီးတော့စကားပြောဖို့အတွက်လုံနေခဲ့ကရန်ကလည်းအလုပ်ကိစ္စရှိသေးတဲ့ဖြစ်ကြောင်းပြောပြီးတော့ဆိုင်ထဲကနေထွက်သွားခဲ့ပါတယ်။ဖရက်တို့ကလည်းကုန်တင်ငါးကြီးထွက်လာတဲ့လမ်းကိုပြန်လာကြည့်ခဲ့လိုက်ပြီးတော့မြူကိုတွေပြင်နေတဲ့လှိုင်ကိုကြီးတွေကိုလည်းဝင်သွားခဲ့ကြကအထက်မှာရှိနေတဲ့စိန်တို့ပုံစံတကားလက်ကင်မှုတွေအများကြီးကိုလည်းတွေ့သွားခဲ့ပါတယ်။ဘယ်မှာကလည်းဒီတကားလက်ကင်မှုတွေအလုံးကမစ္စတာကာဘူကာတို့ဖွက်ထားတဲ့ပစ္စည်းတွေလို့ထင်သွားခဲ့ကသူတို့ရဲ့အနောက်ကိုလည်းကုန်တင်ငါးကြီးကထပ်မံရောက်ရှိလာခဲ့ပါတယ်။ဖရက်တို့ကလည်းစိတ်တုံနေတဲ့ကုန်တင်ငါးကြီးကိုမြင်သွားခဲ့ပြီးတော့ကားကိုအချိန်နဲ့မောင်းပြီးထွက်ပြေးလာခဲ့လိုက်ကကုန်တင်ငါးကြီးရဲ့ဘက်မှာလည်းဖရက်တို့ရဲ့နားကိုအသေးတန်လိုက်နေခဲ့ပါတယ်။ဖရက်ကသူထောင်ချောင်းဆင်ထားတဲ့နေရာကိုမြားခွန်နေခဲ့ပြီးတော့ကုန်တင်ငါးကြီးရဲ့ဘက်မှာလည်းဖရက်တို့ကနောက်ကိုလိုက်လာခဲ့ကပြတဲ့ထည့်ရနေရာတစ်ခုကိုလည်းဝင်မောင်းလာခဲ့လိုက်ပါတယ်။ထောင်ချောင်းဆင်ထားတဲ့နေရာကိုရောက်တဲ့အခါမှာတော့ဖရက်ကစကူဘီကိုအချက်ပြပေးခဲ့လိုက်ကစကူဘီရဲ့ဘက်မှာလည်းလေကားပေါ်မှာထောင်ထားတဲ့ဆက်ကလေးကိုဖြုတ်ချပြခဲ့လိုက်ပါတယ်။ကုန်တင်ငါးကြီးကဖရက်ဆင်ထားတဲ့ထောင်ချောင်းထဲကိုဝင်သွားခဲ့ပြီးတော့ပလက်လန်လဲကျသွားခဲ့ကဖရက်တို့ရဲ့ဘက်မှာလည်းသူတို့ရဲ့အစီအစဉ်အောင်မြင်သွားတာကြောင့်မလို့ပျော်ရွှင်နေခဲ့ကြပါတယ်။ကုန်တင်ငါးကြီးတဲကနေလည်းလူတယောက်ကထွက်လာခဲ့ပြီးတော့ဖရက်တို့ရဲ့အရှိကိုရောက်ရှိလာခဲ့ကအဲ့ဒီလူကတော့ကောင်းလေးရမ်းပဲဖြစ်နေခဲ့ပါတယ်။ဖရက်ရဲ့အဖေကလည်းသူတို့ရှိတဲ့နေရာကိုရောက်ရှိလာခဲ့ပြီးတော့ဒီမှာဘာတွေဖြစ်နေကြတာလဲလို့မေးနေခဲ့ကဘယ်မှာရဲ့ဘက်မှာလည်းအားလုံးကိုနားလည်အောင်ရှင်းပြပေးခဲ့လိုက်ပါတယ်။တကယ်တမ်းမှာတော့ကောင်းလေးရမ်းဆိုတာကမစ္စတာအဘိုကာဒိုနဲ့ရန်ညှိုးရှိတဲ့လူတယောက်ဖြစ်ပြီးတော့တကားလက်ကင်မှုတွေကိုလည်းသူကပဲလိုက်လံခိုးယူနေခဲ့ကအပြစ်တွေအားလုံးကိုလည်းအဘိုကာဒိုစီကိုလွှဲချဖို့လုပ်နေခဲ့သူတယောက်ပဲဖြစ်ပါတယ်။ကုန်တင်ငါးကြီးထဲမှာသူခိုးခဲ့တဲ့စိန်နှုန်းပုံစံလက်ကင်မှုတွေရှိနေခဲ့ပြီးတော့အားလုံးကိုလည်းရောင်းစားဖို့အတွက်လုပ်နေခဲ့တာဖြစ်ကြောင်းပြောခဲ့လိုက်ကမစ္စတာလာဒါဆိုတာကလည်းသူပဲဖြစ်ကြောင်းပြောခဲ့လိုက်ပါတယ်။ကိစ္စရအလုံးပြီးသွားတဲ့အခါမှာတော့ကောင်းလေးရန်ကိုရဲတွေကလာဖမ်းသွားခဲ့ပြီးတော့ဖရက်ရဲ့အဖေဖြစ်သူကလည်းဒီကိစ္စကိုဖြေရှင်းပေးတဲ့အတွက်ဖရက်တို့ကိုကျေးဇူးတင်နေခဲ့ပါတယ်။နောက်တစ်နေ့ရောက်တဲ့အခါမှာတော့ဖရက်ရဲ့အဖေဖြစ်သူကဖရက်တို့အဖွဲ့လေးကိုဂုဏ်ပြုပေးခဲ့လိုက်ပြီးတော့သူတို့ရမယ့်မျိုးတော်ဝင်တာဝန်တွေအလုံးကိုလည်းဖရက်ကိုလွှဲအပ်ပေးတဲ့ဖြစ်ကြောင်းမျိုးသူမျိုးသားတွေကိုအသိပေးခဲ့လိုက်ကအပိုင်းသုံးကလည်းဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်။အခုတင်ဆက်ပေးသွားတဲ့ဇာတ်လမ်းလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့အတွက်တောင်းဆိုလိုက်ပါတယ်။နောက်တဲ့ video တွေနဲ့တရားပေါ်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရင်ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။